မင်္ဂလာပါ idea knowledge share မှာပြန်လဲကြိုဆိုပါရစေကျွန်တော်ဒီနေ့မှာတော့ကျွန်တော်တို့ Facebook account ကိုကျွန်တော်တို့ပြန်ထွက်လိုက်လို့ပြန်ဝင်လိုက်ရင်ကျွန်တော်တို့ပြန်ဝင်လို့မရတဲ့ပြဿနာကိုကျွန်တော်တို့ဘယ်လိုဖြေရှင်းမလဲဆိုတော့ပြပြပေးမယ် Okay ခုလောလောဆယ်ကျွန်တော်ဒီလိုမြင်နေရတဲ့အတိုင်းပဲကျွန်တော် Facebook account ကိုကျွန်တော်ပြန်ဝင်လိုက်တဲ့အခါမှာဒီလိုဖြစ်နေတယ်ဆိုတော့ဒီလိုဖြစ်တာကကျွန်တော်တို့ပြန်ဝင်မရတော့ဘူးလားမဟုတ်ဘူးเนาะကျွန်တော်ပြန်ဝင်ရတဲ့နည်းရှိပါသေးတယ် Okay ဒါကတော့ကျွန်တော်တို့ဒီလိုဖြစ်ရတဲ့နည်းကတော့ဖြစ်ရတာကတော့เนาะဒီကျွန်တော်တို့ ကျွန်တော်တို့ခုလောလောဆယ်ကျွန်တော်မြန်မာနိုင်ငံမှာကျွန်တော် Facebook သုံးမယ်ဆိုရင်ban ထားတဲ့ဖြစ်တဲ့အတွက် VPN ခံပြီးသုံးနေရတယ် VPN ခံရတဲ့အတွက်ကျွန်တော်တို့ location ကတနေရာတဲ့နေရာချိန်နေတယ်အကြောင်းမလို့ Facebook ကကျွန်တော်တို့ account ကိုကျွန်တော်တို့ login ဝင်တာဒီ location တွေများစွာဝင်နေတယ်ဆိုပြီးတော့ဒီ security ဘိုင်းအရာသူက log ဒီလိုမျိုးပြန်ပြီးတော့မေးမြန်းတာလေးတွေပြုလုပ်တယ်ပေါ့ Okay ဒီလိုမျိုးကျွန်တော်တို့ပြန်ပြီးတော့ဝင်တဲ့အခါမှာသူကတော့ကိုယ့်ရဲ့ Facebook account ဟုတ်ရဲ့လားဒါ main ဟုတ်ရဲ့လားတကယ် user အစစ်မှန်ဟုတ်ရဲ့လားဆိုပြီးတော့ပြန်မေးတာဖြစ်တယ်အကြောင်းမလို့ကိုယ့်ဘက်ကနေပြီးမှကိုယ့်ဟုတ်စာဟုတ်ပါတယ်ဆိုပြီးကျွန်တော်တို့ပြန်ပြီးတော့ရွေးချက်ပေးရတာပေါ့နော်ဆိုတော့ကျွန်တော်တို့ဒါကကျွန်တော်တို့ container ကိုကျွန်တော်သွားနှိပ်လိုက်မယ်เนาะဒီမှာ container ကိုနှိပ်ပေးပါ container ကိုနှိပ်လိုက်မယ် Okay container နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့က get a သူကတော့ဒီမှာcode number ရေးပေးမယ်လို့ပြောရယ်เนาะ code number ကိုပေးလိုက်မယ်တဲ့မင်းရဲ့မှာ email တဲ့ကို code number ပေးလိုက်မယ်ကျွန်တော်တို့ဒီကို account ရဲ့မှာ email တဲ့ကိုပဲဖြစ်ဒါမှမဟုတ်ရင်ဒါကျွန်တော်ရဲ့မှာဒါ code number ဒီ code number ပေးလိုက်မယ်လို့သူကပြောတယ် code number အဲ့ဒါမလို့ကျွန်တော် code number ရမယ်ဆိုတော့ container လေးကိုနှိပ်လိုက်မယ် Okay ဒီ code number ကျွန်တော်တို့ phone number ကျွန်တော်တို့ phone ထားတာက phone number နဲ့ phone ထားတာမဟုတ်ဘူး email နဲ့ phone ထားတယ်ဆိုရင်ဒီ email လေးစာတွေတဲ့ကိုသူက code number ပေးလိုက်မယ်တဲ့ဒီ code number လေးကိုကျွန်တော်တို့ရပြီဆိုရင်အဆင်ပြေရပေါ့နော် Okay container ကိုထပ်နှိပ်လိုက်မယ်Okay ဒီလိုပေါက်လေးပေါ်လာပြီဆိုရင်เนาะကျွန်တော်တို့ဒီလိုပေါက်လေးပေါ်လာပြီဆိုရင်เนาะဒီ quad လေးထဲမှာကျွန်တော်တို့က email လိပ်စာလေးတွေကိုကြာလာမယ်ဒီ code number လေးကိုရိုက်ထည့်ရမှာဖြစ်ပဲเนาะကျွန်တော်တို့ရဲ့မှာ email လိပ်စာလေးတွေကိုတစ်ချက်လောက်စစ်ကြည့်ရမယ် Okay ဒီညမှာကကျွန်တော်တို့သိထားမှာကကျွန်တော်တို့ account ရဲ့မှာ email လိပ်စာ email ကျွန်တော်တို့ဖုန်းထဲမှာရှိနေရပါမယ် Okay password ပါလေကျွန်တော်တို့သိနေရပါမယ်ဒါမှသာလေကျွန်တော်တို့ဒီအဆင်ပြေမှာပေါ့เนาะ Okay email လေးတွေကိုကျွန်တော်တစ်ချက်သွားကြည့်မယ် Okay ကျွန်တော်တို့ရလာတဲ့သူပို့လိုက်တဲ့ code ကိုကျွန်တော်တို့ဒီမှာထည့်ရမယ်ဒီပေါက်လေးတွေကိုထည့်ရမယ် Okay ဒီပေါက်ထဲကိုထည့်ပြီးဒီပေါက်လေးထဲမှာကျွန်တော်တို့ code ကိုရေးထည့်ပေါ့နော်သူရှစ်လုံးလို့ပြောထားတယ်ရှစ်လုံးရောက်လာလိမ့်မယ်လို့ပြောတယ်Okay ဒီချိန်လေးထည့်ပေးပြီးသွားရင်ကျွန်တော်တို့ဒီ container ကိုနှိပ်ပြီးသွားရင်ကျွန်တော်တို့အဆင်ပြေပြီ Okay သိထားရမှာကကျွန်တော်တို့ဖုန်းကျွန်တော်တို့ရဲ့ Facebook account ရဲ့မှာ email ဆိုရင် email တည်ထားရမယ် password တည်ထားရမယ်ဒါလေးတော့တည်ထားအောင်လုပ်တော့မနော် email ကိုလည်းကျွန်တော်တို့ဖုန်းထဲမှာဝင်ထားပြီးသားဖြစ်နေရမယ်အဲ့ကျွန်တော်တို့ email လေးတွေကိုသူကနေကုတ်ပို့လိုက်မယ်အဲ့ကုတ်လေးကိုရိုက်ထည့်လိုက်ရင်ရပြီ Okay ကျေးဇူးများကြီးတင်ပါတယ်